မင်္ဂလာညချမ်းပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှ2022ခုနှစ်ဇူလိုင်လ28ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးအပူချိန်များမှာနေပြည်တော်နဲ့ရန်ကုန်မြို့တော်မှာ35ဒီဂရီဆဲလ်စီယပ်65ဒီဂရီဖာရန်ဟိုက်စီနဲ့မန္တလေးမြို့မှာ38ဒီဂရီဆဲလ်စီယပ်100ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသဂျိုးလူမဖောက်ရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်အထင်တန်မှာတိမ်တူထက်နေပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်အနည်းငယ်မှာတိမ်အထင်တန်ဖြစ်တော်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့တပြည်လုံးလိုမှာတိမ်အထင်တန်မှာတိမ်တူထက်နေတာကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်အော်ခြေနေမှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမောက်တုံလေးအပြောင်းနေပါတယ်မြမပင်လယ်ပြင်မှာလိုင်းထဲငယ်မှာလိုင်းအသင်တင်ရှိပါမယ်။လိုင်းအမြင့်မှာမြမကယ်ရန်တျောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ3ဘေမှ6ဘေကန်ရှိနေပါတယ်။မနှက်ပြန်မွန်တဲ့ချိန်ထိခမ်းမန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအပိုင်းမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာကွက်ကြားမန္တလေးတိုင်းဒေသကြီးနေပြည်တော်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျစကိုင်းတိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစစ်စစ်နဲ့ကချင်ပြည်နယ်မှာနေရာအနှံပြားမိုးတဲ့ချောင်းရောက်ပါမယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်မနှက်ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးတဲ့ချောင်းရောက်ပါမယ်။အနေဆောင်ပုံချိန်မှာ23ဒီဂရီဆဲလ်စီယပ်83ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။ရန်ကုန်မြို့နယ်နေတဝိုက်အတွက်မနှက်ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြားမိုးတဲ့ချောင်းရောက်ပါမယ်။အနေဆောင်ပုံချိန်မှာ25ဒီဂရီဆဲလ်စီယပ်89ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။မန္တလေးမြို့နယ်နေတဝိုက်အတွက်မနှက်ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးတဲ့ချောင်းရောက်နေပါတယ်။အနေအဆအပူချိန်မှာ29ဒီဂရီဆဲလ်စီယပ်81ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။နောက်နေ့ရက်အတွက်ခန်းမှန်းချက်ကတော့မောက်တုံလေးအားနည်းနေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းသာချမ်းသာကြပါစေခင်ဗျာ။